အခုကျတော့ပြန်ပြီကျွန်တော်တို့ဒီနေရာမှာလာလေတာဖြစ်တယ်ဟိုမှာလေမင်းနေရာတွေအခုကျတော့ဒီမှာကြည့်အင်ချေတွေအားလုံးကိုမြင်တွေ့နိုင်တယ်ပေါ့နော်ဒီမှာနေတဲ့သူကမြေပြက်မှာနေတဲ့သူမဟုတ်ဘူးဒီတောင်းတွေမှာလည်းပဲအိမ်ဆောက်တဲ့သူတွေရှိတယ်ဒီမှာကြည့်ကြည့်ဒါမျိုးနေရမှာဒီစူရီနေတာဖြစ်တယ်ပေါ့နော်တခြားလူမျိုးလေးရှိပါတယ်ဒီထိုင်းတို့တခြားလူမျိုးကြတော့လောက်ထိကျွန်တော်မသိဘူးသူတို့နေတဲ့ဟာပေါ့နော်ဒါပေမဲ့အထူးသဖြင့်ကြတော့ဒီနေရာမှာလီဆူလူမျိုးတွေနေတာကိုပို့ပြီးမှတွေ့ရတယ်မကြည့်ကြည့်